အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အာဆင်နယ်အသင်းရဲ့သတင်း update တွေကိုတင်ဆက်သွားခြင်းပါတယ်အာဆင်နယ်အသင်းကတော့နယူကာဆယ်ရဲ့ဘယ်တောင်မန်ကစားသမားအန်တိုနီဂေါ်ဒန်ကိုပေါင်တန်း60လောက်နဲ့ဒီနေ့နွေရာသီမှာခေါ်ယူဖို့အတွက်ချင်းကပ်မှုတွေလုပ်နေတယ်လို့သိရပါတယ်အာဆင်နယ်အသင်းက PSG ရဲ့ Kvaratskhelia ကိုလည်းချင်းကပ်မှုတွေလုပ်နေလို့သိရပါတယ်ညီကတို့အနေနဲ့ဒီနှစ်ယောက်ထက်ကတယောက်ကိုရမယ်ဆိုရင်ဘယ်ကစားသမားကိုလိုချင်ပါလဲကျွန်တော်ကတော့ဒီနှစ်ယောက်ထက်ကတယောက်ကိုရရှိမယ်ဆိုရင်တော့ PSG ရဲ့ Kvaratskhelia ပဲပို့ပြီးလိုချင်တယ်ဘာလို့လဲဆိုရင် PSG ရဲ့ကစားသမားက1-1တစ်ခုံနေမှာကြော်တဲ့နေရာတွေမှာလည်းအရန်ကောင်းတယ် body movement တွေလည်းကောင်းတယ်ကိုကစားသမားတွေ speed တွေရှာပေးနိုင်တဲ့အနေအထားမှာလည်းရှိတယ်ကိုကစားသမားတွေကို assist တွေလည်းပေးပို့နိုင်တယ်သူကိုယ်တိုင်လည်းဂုတ်ကန်တဲ့မှုတွေလည်းလုပ်နိုင်တဲ့ကစားသမားဖြစ်တယ်နောက်ပြီးတော့ခေါင်းသုံးပြီးတော့ကစားတဲ့နေရာမှာလည်းကောင်းတယ်အမ်တိုနီဂေါ်ဒန်ကတော့အပြေးတစ်ပေါက်ကတော့ရတယ်ဒါပေမဲ့1-1တစ်ခုံနေမှာကြော်တဲ့နေရာတွေမှာလည်းအရန်မကောင်းဘူးနောက်ပြီးတော့ body fake တွေမှာလည်းတိတ်မကောင်းဘူးဒီအတွက်ကြောင့်ကျွန်တော်ကတော့အန်တိုနီဂေါ်ဒန်နဲ့ဆိုင်တော့ကျွန်တော်က Kvaratskhelia ကိုတော့ပိုကြိုက်တယ်နောက်ထပ်သတင်းပုံနေဆိုရင်တော့ Manchester United ကကျွန်တော်တို့ရဲ့ Arsenal ရဲ့ကစားသမား Mike Lewis Skelly ကိုပေါင်35တန်းနဲ့နွေရာသီမှာခေါ်ယူခြင်းတယ်လို့သိရပါတယ်။ Arsenal အသင်းကသာ Manchester United ကို Mike Lewis Skelly ကိုရောင်းလိုက်မယ်ဆိုရင်တော့ Arsenal အသင်းကတော့အားနည်းချက်တစ်ခုဖြစ်သွားနိုင်ပါတယ်။ Manchester United ကတော့အားသာချက်တွေအများကြီးရရှိပြီးတော့ Arsenal အသင်းက Manchester United ကိုလက်နက်ကောင်းနဲ့တက်ဆင်ပေးလိုက်တဲ့လိုဖြစ်သွားနိုင်ပါတယ်။ဒီနှစ်မှာလည်း Manchester United ကလိပြကာရီလက်ထက်မှာဆိုရင်အဆင့်3ကိုရရှိနေပြီးကိုညာတို့တွေပုံစံကောင်းတွေပြနေတယ်အမ်ပူပူပုံစံကောင်းတွေပြနေတယ်ဖာနယ်ဒက်တို့ပုံစံကောင်းတွေပြနေတယ်ဆက်စကိုလည်းပုံစံကောင်းတွေပြနေတယ်နောက်နှစ်နွေမှာလာ Manchester United ကကစားသမားကောင်းတွေဖြစ်တင်းလိုက်မယ်ဆိုရင်နောက်နှစ်ရာသီအတွဲ Premier League က Manchester United တောင်ဖြစ်သွားနိုင်တယ်ဒီနှစ်မှာတောင်မှကစားသမားကောင်းတွေအများကြီးဖြစ်တင်းမထားဘဲနဲ့အဆင့်3တောင်ရရှိနေပြီးနောက်နှစ်နွေမှာကစားသမားကောင်းတွေကဖြစ်တင်းလိုက်မယ်ဆိုရင်တူနယ်လီတို့တော့ထပ်ပြီးတော့ပေါက်ဖွဲ့လိုက်မယ်ဆိုရင် Manchester United ကPremier League ဘလောက်ချင်းချောင်းနိုင်စွမ်းရှိပြီးရိုက်ယူနိုင်စွမ်းရှိတဲ့အနေအထားတစ်ခုတောင်ရောက်သွားနိုင်ပါတယ်ကျွန်တော်တို့ရဲ့နောက်တန်းခံစစ်ကစားသမားဖြစ်တဲ့ Mosquera ကတော့ဒီနေ့ညစပိန်နဲ့ဆာဘီးယားနဲ့ကစားတဲ့ပွဲမှာ Mosquera သူ့ရဲ့ပထမဆုံးပွဲထွက်ကစားသမားအဖြစ်83မိနစ်မှာဝင်ရောက်ကစားခဲ့ပါတယ်နောက်ထပ်သတင်းသဘုံနဲ့ဆိုရင်အင်္ဂလန်အသင်းကဂျပန်အသင်းနဲ့ကစားမယ့်ပွဲရှိနေသေးပေမဲ့လည်းပြန်လည်ပြီးကလပ်အသင်းနဲ့ဂျိုင်းဝင်ရမယ့်ကစားသမားတွေကတော့ Aaron Ramsey ရှိတယ် Fikayo Tomori ရှိတယ်Dominic Calvert-Lewin ရှိတယ် John Stones ရှိတယ် Adam Wharton ရှိတယ် Noni Madueke ရှိပဲ Declan Rice ရှိမယ် Bukayo Saka တို့ရှိပါတယ်သူကစားသမားတွေကတော့အင်္ဂလန်အသင်းနဲ့ဂျပန်အသင်းနဲ့ကစားမဲ့ပွဲကိုဝင်ရောက်ကစားစရာမလိုဘဲနဲ့ကလပ်အသင်းနဲ့ join ဝင်ရရှိသွားပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကစားသမားတွေဒီအားရင်အပြည့်နဲ့နိုင်ငံရေးစီအပြည့်မှာတော့ကလပ်ပွဲတွေကိုအားရင်ပြည့်နဲ့ကစားနိုင်မှာဖြစ်ပါတယ်နောက်ထပ်သတင်းပုံနေနေဆိုရင်တော့အာဆင်နယ်အသင်းရဲ့လောက်ခလာစာတွေအကြောင်းကိုဖော်ပြသွားပါမယ်အာဆင်နယ်အသင်းရဲ့လောက်ခရစာအများဆုံးကစားသမားကတော့ဘူကာယိုဆာကာဖြစ်ပါတယ်ဘူကာယိုဆာကာကတော့တပတ်ကိုပေါင်3သိန်းရရှိပါတယ်ကိုင်ယာဘက်ကတော့တပတ်ကိုပေါင်2,9500ရရှိပါတယ်ဝီလီယမ်စလီဗာကတော့စာချုပ်အသစ်ချုပ်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့ရရှိတဲ့လောက်ခလာစာကတော့2သိန်းခွဲဖြစ်ပါတယ်ဒီဂရိုက်စ်ကတော့ပေါင်2,2500ဖြစ်ပါတယ်မာတင်အိုဒီဂတ်ကတော့ပေါင်2,200ဖြစ်ပါတယ်ဂါဘရီယယ်ဂျီဆက်ကတော့တပတ်ပေါင်2,200ဖြစ်ပါတယ်ဗစ်တာယောဂရက်စ်ကတော့တပတ်ပေါင်2သိန်းဖြစ်ပါတယ်ဂါဘရီယယ်မာတင်နယ်လီကတော့တပတ်ပေါင်3,800ဖြစ်ပါတယ်အဗာဂျီအက်ဆေးကတော့တပတ်ပေါင်3,900ဖြစ်ပါတယ်ဂါဘရီယယ်မဂါဟေးကတော့တပတ်ပေါင်3,900ဖြစ်ပါတယ်ဘန်ဝိုက်ကတော့တပတ်ပေါင်3သိန်းခွဲရရှိပါတယ်ဂျူရီယန်တင်မာကတော့တပတ်ပေါင်3,300ရှိပါတယ်ရီကာရိုကာလာဖရီယိုကတော့တပတ်ပေါင်3,500ရရှိပါတယ်မီခရီမရီနိုကတော့တပတ်ပေါင်3,500ရရှိပါတယ်ပရီယာရိုဟင်ကာဘီကတော့တပတ်ပေါင်3,000ရရှိပါတယ်မာတင်ဇူဘီမန်နီကတော့တပတ်ပေါင်3,000ရရှိပါတယ်လီဒန်စလိုထရော့ဆက်ကတော့တပတ်ပေါင်3,000ရရှိပါတယ်ဒေးဗစ်ရာကတော့တပတ်ပေါင်3,000ရရှိပါတယ်ခရစ်စတီယန်နော်ဂတ်ကတော့တပတ်ပေါင်8,000ရှိပါတယ်ကီပါကတော့တပတ်ပေါင်9,000ခွဲပါခရစ်စတီယန်မော်စကွဲကတော့တပတ်ပေါင်9,000ပါနိုနီမာတိုအက်ဂီကတော့တပတ်ပေါင်9,000ဖြစ်ပြီးအီတန်နနိုကတော့တပတ်ပေါင်4,000ပါမိုင်းလူးဝစ်ကယ်ရီကတော့တပတ်ပေါင်4,000ဖြစ်ပြီးကျွန်တော်တို့ရဲ့အချစ်တော်ကစားသမားလေးမက်စ်ဒေါင်းမန်ကတော့တပတ်ပေါင်350ပဲဖြစ်ပါတယ်ဒါတွေကတော့အခုလက်ရှိအာဆင်နယ်အသင်းရဲ့သတင်း update တွေဖြစ်ပါတယ်ညီတို့အနေနဲ့ရောဒီအာဆင်နယ်အသင်းရဲ့လောက်ခလာစာတွေမှာဘယ်ကစားသမားတော့လောက်ခလာစာပို့ပြီးတော့ရရှိသင့်ပြီးကစားသမားကတော့လောက်ခလာစာနဲပြီးတော့ရတဲ့တယ်လို့မြင်ပါလေညီတို့အမြင်လေးကိုလည်း comment မှာပြောသွားပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်